ဖြစ်စေမဲ့အနတ်ကိုမရှုရှမ်းမိအောင်ရှောင်ရမယ်။ကိရိတာဖြစ်စေမဲ့အစာအသောက်ကိုမစားမသောက်မိအောင်ရှောင်ရမယ်။ကိရိတာဖြစ်စေမဲ့အနေထိုင်မျိုးကိုမနေထိုင်မိအောင်ရှောင်ရမယ်။ကိရိတာဖြစ်စေမဲ့တွေးမျိုးကိုမတွေးမိအောင်ရှောင်ရမယ်။အဲ့ဒါဆိုရင်တန်တားစိတ်ဓာတ်စိတ်ရငြင်းညာသွားတာပဲ။ဘာနဲ့ရှောင်မလဲ?တတိနဲ့ရှောင်တတိနဲ့ထိတ်တတိနဲ့ထိတဲ့အခါကျတော့ကိရိတာပစ္စယအယုံတွေကိုဆက်ဖြတ်တာကိရိတာလေးတွေလောလောဆယ်ပဲခွာတဲ့သဘောမျိုးဖြစ်ထားတယ်အဲ့ဒါကိုပပိစ္စလို့ခေါ်တယ်အဲ့ဒါဆက်ခွာထားနေတဲ့ပုဂ္ဂိုလ်များသည်ယဟန်မဟုတ်ပေမဲ့လို့လည်းပဲဒါပပိစ္စပဲတောတဲ့တောင်းနဲ့မရောက်ပေမဲ့လည်းတောထွက်တယ်လို့ခေါ်တယ်ယဟန်ဝိသွားတာမဟုတ်ပေမဲ့လည်းပပိစ္စပုဂ္ဂိုလ်လို့ဒီလိုခေါ်အဲ့ဒီလိုအနေထားမျိုးရောက်သွားရင်စိတ်ဟာငြိမ်းချမ်းသွားပြီ။တန္တစိတ်တ္တငြိမ်သက်သောစိတ်ရှိသော။ရောက်ရမခတ်တော့ဘူး။ဘောင်မင်မခတ်တော့။နော်။ဇလုံးထဲမှာရေထက်ထား။လေပြင်းတက်တဲ့အခါကျတော့အဲ့ဒီရေပြင်းကိုလေကတိုက်သွားလို့ရှိရင်ရေရဲ့မျက်နှာပြင်လေးကရောက်ရခတ်လှုပ်ခတ်။အိုင်နေအင်းထဲမှာလည်းဒီတိုင်းပဲလေတွေတိုက်လာပြီဆိုရင်ရေဟာလိုင်းတော်တွေထားပြီးတော့ကြောက်ရခတ်အာယုံ၅ပါးနဲ့တိုက်လာရင်မိမိရဲ့စိတ်ဟာကြောက်ရခတ်လှုပ်ရှားနေတယ်မငြိမ်ဘူးအဲဒါကြောင့်မလို့မိမိရဲ့စိတ်ရဲ့ငြိမ်သက်မှုကိုနှောင့်ယှက်ပေးနိုင်တဲ့အာယုံတွေကိုအတတ်နိုင်ဆုံးရှောင်ရမယ်ဝိပဿနာတရားလုံးလုံးတဲ့ပုဂ္ဂိုလ်ကအဲ့ဒါအရေးကြီးတယ်။အလကားနေခန္ဓာသာစကားပြောဒီနာသာစကားပြောဆိုရင်ဒီထဲမှာကိရိတာပစ္စည်းရဲ့စကားတွေကြားလိုက်ရတယ်။အဲ့ဒီလိုကြားလိုက်ရင်စိတ်တွေရောက်ရခတ်သွားပြီ။တဏ္ဍစိတ်တာမဖြစ်တော့ဘူး။တဏ္ဍစိတ်တာမဖြစ်ရင်ဝိပဿနာဉာဏ်မဖြစ်ဘူး။အဲ့ဒါကြောင့်မလို့ဝိပဿနာဉာဏ်ဖြစ်ဖို့ရန်အတွက်တဏ္ဍစိတ်တ္တဘိက္ခုနောတဏ္ဍာစိတ်တ္တငြိမ်သက်တဲ့စိတ်ရှိရမယ်။တည်ငြိမ်တဲ့စိတ်ရှိရမယ်။အေးချမ်းတဲ့စိတ်ရှိရမယ်။စိတ်ကိုလျှော့ချတာ။အတ္တနဲ့သောဥပိ္ပခပြုတာ။ဟာငါကဒုနာတဲ့ယောဂရှိတယ်။တရားထိုင်လို့ဖြစ်မှဖြစ်ပါမလား။မတွေးနဲ့။ဒီချိန်ကလေးအတွင်းမှာဒီဒုနာတဲ့ယောဂဖြစ်ကျင်တာဖြစ်ပါစေ။တရားရဖို့ကအဓိက။ကျန်တဲ့အချိန်ကျမှကိုယုံမယ်ဒီလိုကိုစိတ်ထဲမှာဆုံးမြတ်ချက်ချနိုင်ရမယ်